ကိုတချင်းဖြစ်တိစောခဲ့တာကြောင့်ဝေဘန်ခန်နေရတဲ့မြမပီတိန်းနိုင်ရဲ့ဗီဒီယိုဖိုင်တွေပေါ်ပရိသတ်တွေအနေနဲ့အပြင်းထန်ဝေဘန်နေကြတယ်မြမပီတိန်းနိုင်ရဲ့စမ်းသစ်မှုတစ်ခုဟာလူအများကြမှာဝေဘန်ဆရာဟူလာနှစ်ဖြာပိစာနှစ်ခုလေးခုအလောအင်္ဂါ 25ပြည့်ပွဲစီစဉ်မှာမြမပြည်ဒိန်းနိုင်ကမြမတချင်းတစ်ပုတ်ဖြစ်ဖြောပြခဲ့တာပေါ့ဒါကြောင့်မို့မြမပြည်ဒိန်းနိုင်ရဲ့ဖြောပြမှုကိုနားထောင်လိုက်ရတဲ့လူအများကစိတ်မကောင်းဖြစ်ကြပြီးမျက်ရည်ကျရတဲ့အထိဖြစ်တဲ့သူတွေလည်းရှိလို့နေပါတယ်တကယ်မဆိုဘဲနဲ့အပါလေးဟိုဒီလိုလေးငြိမ်ငြိမ်လေးနဲ့ဒီလိုလေးဟိုကြောက်ရွံ့လေးတွေလေးကြောက်ရွံ့လေးတွေပေါ့နော်အဲ့လိုလေးဆို
不是过来哈哈的打啊哈的，哦，就讲嘛哈五个，啊哈，南昌有没有？哎呀，把呀哈回来的，哎嘛你要不要撇多嘞？哎，罗里撇的，哎罗里里把多的五，好的好的，明年咯，没拉没办没讲五个，就别的明年呢，明年不咋的。你那个，哎，那我这边咯，来看边咯，然后来这边咯，边样嘛不？边样嘛不？这边咯，那个边那一点，那边西样没的，边没，哎，罗里罗，哎，你嘛，我刚好去到的，哎，罗里，晓得不？好的，好吧。喏，哎，罗里里，没路阿排呢，没路阿排，爸爸的不？我那，哎，罗里里那年年在这里，收了人没啊？不比高没？好的，比罗里西大不？啊，那来哥哥咪咪的不？咪呢？大六吧，大六吧。咪呢？咪比罗哥咪阿没？哎，不，比罗吃来的不 ？OK， 接受的嘛。喏，我家几老西阿罗伊表达阿罗，他老今年一家呢在青龙，都不路边的老，哎，布老昂苏来个来不？布老呢木呀咪阿对，怀旧年呢阿罗，一家呢单身里呢，哎，人家呢他妈阿单出来没买路，要来米啦西妈妈的，有年呢嘞，他路木呀哦。碰到人我啊，不浪多嘞，对，都不露看咱们着么地物，苏罗你那不露看咱们么地物嘞？哦，像小罗罗你那，谁么刚有嘛的吧？钱没收不？啊，古罗表嘞干嘛？快就干嘞！我们那里有大表演，古人古罗皮鞋那里有都加底下来着不？着慢慢都来接受点哩。那不叫着，那比在那也我们那罗是有亏钱不？给罗里收出来，第一单子用摘的啦。小罗偏有时候没偏手了，没把握住，俺们又没拉回来，答应手，一马单店面来一个，小给伢抓的不？听到我们听我的老，哦，当年偏抓了不？这就我们家嘞，一马为对呢，一马单你不当，这老起步第万一呢，什么的家，刚刚我们都没到，没见那人家回来不？这就我来留来了，我在那家留没有，其他我其他的外面嘛偏不着，哎。干的我苏罗伊都要你呢，小罗皮阿姨也丢，你伊嘞在那个苏格人，我那里个伊都唔得的路，他阿嘞进那铺搞嘛吧，我咋咯，哦，这个伊都唔得的路，伢都唔得他，那不叫咯，那个伊咩喏，这个伊也丢拉嘞阿卡嘛，这个伊又不嘛，嘛进那地做嘞西嘛不，你不伢那边咯，我搞那嘞西咩，苏阿嘞西咩，为嘛咪说那歪比咯？喽，北京佬，北京佬，你不伢子呀？白白干白表表，济南嘛呗，搞哪嘞？济南嘛，搞哪嘞？济南呗。哥啊，记住哎，我吃过六斤肉蛋，六啥的，蒙多嘞，他都来江里阿婆，我在那来六米嘞，他们蘑菇虾肉便宜呢，不得多。我这个也表皮，我这个早买了这个是这样买的，我这样买来对，我回去给我大皮啊，表皮了阿都，哎，虾肉便宜的，我这样的比较。偶尔的看有啥肉熟了，乌镇公啊，蘑菇虾肉便宜，大脑七年牛肉也，这个也六上街哈，马肉多比，没云南节目，马肉呢云南的没卤，马肉肉卤来马肉的，玉米笋当年都来没搞，啊，我这个一个人来啊，婆婆，
ဒါဟိုလောင်းနေမိငိမ့်နာကောင်းနေအဲတောင်းမှန်မယ်ဆိုရင်ဥစ္စနာနိုင်ငံတော်ဆရာတော်ကြီးကိုတောင်းမှန်မယ်မဟုတ်ဆရာတော်ကြီးပေါ့မှားမိတယ်တောင်းမှန်မယ်ဆိုရင်ဥစ္စနာဟိုတန်ခါနာကောင်းလှန်အကြောင်းကြားရမယ်ဘယ်သူတွေကတော့ခံမလဲတကိုက်ကိုရင်လာပြီးကတော့မယ်ဒါတော့ပဲဇလန်ပြီးသွားမှာယက်ဒီရဲ့တမန်မယ်အဲသူတို့ဥစ္စနာပူဇော်တာတွေကတော့တိုင်းဆရာတော်ကြီးတွေကိုလည်းအဲ့လိုပေါ့လုတ်ပြရမယ်ဒါမျိုးတွေတော့ရှိမှန်းနဲ့တူတယ်เออเสี่ยหลอพยาธิเมียเนี่ยตบอดาโหอยู่บ่อะน่ะพี่ล่ะเสี่ยหลออีไม่พยาธิเมียเนี่ยตบอดาอยู่บ่อะน่ะเอกธรรมนี้เนี่ยวินปานลาในตบอดขึ้นนี่ล่ะเสี่ยหลอพยาธิเนี่ยบางมันใต้อุทุเปียวมาหมอบุอะหลอสุโลชิยเนี่ยห่ออะหลอสุโลชิยเนี่ยตะบี้หลอดีมาเว้ปี้อ๋องอืมปี้อ๋องซีซั่นไล่ตาแลเหงิ่นน่ะบ่อเสี่ยหลอพยาธิเมียเนี่ยตรุอะลุเนี่ยตรุชื่อจาเลยเนี่ยดิနော်ရှိကြလိမ့်မယ်ဒီအခုကဒီပြီးတော့ကလင်းငါဆောင်မဟုတ်ကိုဟိုစကလုံးဖြစ်တယ်ဟိုအကူဝိပန်နေဟိုအကူထိုးနေတယ်ဖြတ်ညက်တယ်မရှိဘူးမရှိဘူးလေဒါမဲ့ထတ်ဆိုတာလေးပဲရှိမယ်ဓမ္မန္တရယ်မဟုတ်ဘူးမဟုတ်ဘူးဓမ္မန္တရယ်မဟုတ်ဘူးနော်ဒီလိုလှုပ်ဆောင်ကြပါပြန်ဟိုအဲ့လိုမဟုတ်ဘူးလေတပိတော့ရဲ့အမူအရာကြံတန်းနဲ့အမူအရာလေးမသိမ့်မွေ့ဟောအဲ့လိုလေးဖြစ်သွားတာကဒီပြိတော့ဘက်ကတော်တော်လေးလိုအပ်တဲ့ချိုးရင်ချက်သာဓုပါဗျာအဲ့ဒါလေးကိုကျေးဇူးတင်ပါတယ်ဒီပြိတော့ဘက်ကတော်တော်ပြင်ရမယ်ချိုးရင်ချက်ဒါဒီပြိတော့ပြင်ရမယ်တစ်သက်လုံးပြင်ရမှာကောင်းပါပြီအဲ့လိုဟုတ်ပါတော့ကောင်းတယ်အဲ့တော့ဦးစင်းအနေနဲ့အနစ်ချုပ်ကလေးပြောကြည့်အောင်ဒီမှာတခါကြီးရလည်းပြန်ဆိုဖို့အတွက်မခက်ဘူးဆိုရင်တို့ပြန်ဆိုကြမယ်ပြန်ဆိုကြမယ်โอเคတခါကြီးပေါ့ကအတန်ပြန်သွင်းပြီးတော့ဒီအပေါ်မှာအများမကျင်တတ်တဲ့ဒီလူလေးဆိုရင်ရောကျင်တတ်မလားဆိုပြီးတော့ညင်ညင်ချောင်းချောင်းနဲ့တခါကြီးရဲ့မူပိုင်တန်စင်လေးတိုင်အဲ့ဒါလေးနဲ့ပြန်ပြီးတော့ကိုဂုံဟိုထိမ့်လိုက်တာလည်းတစ်ချက်ကောင်းမယ်လို့ထင်တယ်ဆရာတော်ကြီးတွေကိုကတော့ချင်းပါညာတော့သူတို့ဆီကဩဝါဒခံမှုအခုလည်းနှုတ်ကပေးပြီးပြီသူတို့အနေနဲ့မကျင်တတ်ဘူးအက္ခရမလာခဲ့ဆိုသွားကြမယ်ကြိုက်လားဒီပြီးတော့အဲ့ဒါအစဉ်သိမ့်မယ်ဆရာတော်ဘုရားကြီးတွေကိုလည်းဟိုဟိုအနောက်ချက်မပြုတ်ပြုတ်လို့လေဆရာကြီးအာမမသိပါဘူးအလိုတော်တိုင်းတပြီတော်ကဆောင်ရမှာပေါ့ရှင်သိမှာဟုတ်ဟုတ်ဟုတ်အဲ့လိုဟိုစောစောလိုပြန်ဆိုကြည့်ကြမလားအဲ့ဒါမျိုးကတော့လေဟိုလိုအပ်တဲ့လိုအပ်တဲ့သက်ဆိုင်ရာဘလူကခွင့်ပြုချက် main ခွင့်ပြုချက်တောင်းယူမှလဲဆိုတာလေးကိုတပြီတော်မသိဘူးဒီကိပြောနားမလဲအရင်တော့တောင်တကယ်ရလို့လုတ်ခဲ့ပြီးပြီးတော့ထင်တာကထင်တဲ့အတိုင်းပဲမောဂဝိပဿနာဒါနကျုပ်ကမေဒါခွင့်ပြုနိုင်တဲ့ဖွဲ့စည်းကြီးပဲခွင့်ပြုခဲ့ပြီးပြီလေအဲတပြီးတော့ခွင့်ပြုခဲ့ပြီးပြီယူဆပြီးတော့မှအဲ့ဒီကိုသွားတောင်းပြီးပြီလေဟုတ်တယ်ခွင့်ပြုခဲ့ပြီးပြီအခုချိန်မှာတော့ဒီလိုလေး response လေးတွေဖြစ်လာတဲ့အခါကျတော့အဖွဲ့ချုပ်ကြီးကလည်းကော်မတီနဲ့นายกเสียแล้วพยาธิเมียก็เลยไปโลซึ้งซาตรีนี่แหละไม่ติดหูครับไอ้ตัวราเลี้ยวเลยตรุษนี่อกูอึนฟงเสร็จไล่ดูยะเลยอุกกระโดแต่ว่าอภเณเนี่ยตินปะพี่มาตาเดี๋ยวส่งแจกกูเปลี่ยนเปล่ามาอกูพี่อึนน่ะอึนเนี่ยตินปะแจกกูเลยตรุษจี้เปลี่ยนเลยตรุษอึนก็เลยเปล่าไหนเลยนอกจากดกายสุแล้วไดใหญ่เปล่าไหนเลยเนเจ็ดดิอึนอ่ะปาวันซ้อมแยกไปดูดกายอ่ะไดใหญ่ดิสุดูกูก็สิดกายสุสาไม่ปู่กูอะตําไม่ทั่วกูสาอึนอ่ะลั่นต๊องสุไล่ตาပြန်ပြီးဆိုလိုက်ကြစားပြန်ပြီးဆိုလိုက်ကြည့်ကြရင်မကောင်းဘူးလားဆိုတော့အကြံပြုချက်ကတော့အင်ပေါ်ဒီပြီးတော့ဒီနေ့ကတော့ဟိုဗါလေအစောလင်းလင်းအစောလင်းလင်းမလုပ်ချင်သေးဘူးပေါ့ဗျတပတ်တော့တပတ်တော့တော့အခွင့်သာလိုက်မှာပါဟိုအဲပိုင်ပိုင်နိုင်နိုင်ပိုင်ပိုင်နိုင်နိုင်ခွင့်ပြုချက် green light တော့နိုင်ရှင်ရပြီဆိုတော့မှစဉ်းစားတာပေါ့ဆရာတော်ရဲ့နော်မအဲ့လိုပါဘုရားကွင်းသားနာစောင့်ရှောက်ရေးအဖွဲ့ရွေချက်နဲ့တန်တိတ်ချံများတင်းငញ្ញန်းဟိုခြေခံ၍အမျိုးဘာသာသာနာတည်တံ့ရေးအတွက်ကြိုးစားဆောင်ရွက်နေနှစ်မီဒီယာစနစ်ဖြင့်ထေရဝါဒဗုဒ္ဓသာနာတော်တိုးတက်စီပင်အောင်ဆောင်ရွက်နေသုံးအမျိုးဘာသာသာနာတော်ခုထုံးလုပ်၍မိမိကောင်းစားရေးအတွက်စော်ကားနှောက်ရက်ဖြည့်စည်သူများကိုဖော်ထုတ်တားဆီးကာကွယ်မည်လေးမိမိခန္ဓာအသက်မငဲ့ွက်ဖဲနိဗ္ဗာန်တရားရရှိအောင်
조사아토야마핏게도အမျိုးဘာသာနာတော်အတွက်မိမိခန္ဓာအသက်မငဲ့ကွက်ဖဲကာကွယ်တားဆီးကြိုးစားဆောင်ရွက်သွားပြီးရွေချက်နဲ့တန်တိတန်ချပြီးတော့အမျိုးဘာသာနာအတွက်ဆောင်ရွက်နေပါလေ။